အားလုံးပဲမင်္ဂလာပါ။ Ingyin education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်း1ရဲ့ Lesson-21 ပဲဖြစ်ပါတယ်။ဆိုတော့ပုဒ်စာနံပါတ်1ရဲ့နံပါတ်ကာကြီးကိုဆက်လက်လေ့လာလိုက်ရအောင်ပါ။ irrational gain တွေကိုကိန်းစစ်မြင်းပေါ်မှာနေရာချခိုင်းတာပဲဖြစ်ပါတယ်။ပေးထားသော irrational gain သည် root 13ပဲဖြစ်ပါတယ်။ irrational gain ကိုကိန်းစစ်မြင်းပေါ်မှာနေရာချတဲ့အခါမှာဆရာတို့အဆင့်3ဆင့်နဲ့တွက်ပါမယ်။ပထမအဆင့်နှစ်ထပ်ကိန်းဒီကိန်းတွေကိုအသုံးပြုပြီးတော့ပေါင်းခြင်းဖြင့်စာခွဲကိန်းခွဲပေးမှာပဲဖြစ်ပါတယ်။13ကိုခွဲတဲ့အခါမှာဆရာတို့9 plus 4ပဲဖြစ်ပါတယ်။9ကလည်းဆရာတို့နှစ်ထပ်ကိန်းဒီကိန်းမှာ4ဒီလည်းနှစ်ထပ်ကိန်းဒီကိန်းမှာထို့ကြောင့်9ဒီ3 square ပါလက္ခဏာက plus ပါ4ဒီ2 square ပဲဖြစ်ပါတယ်ပထမအဆင့်ပြီးမြောက်သွားရင်ဒုတိယအဆင့်ပုံဆွဲခြင်းဖြင့်ဖြည့်ရှင်းပါမယ်ပေးထားသော irrational gain ဒီ root 13မှာလက္ခဏာဒီ plus ဖြစ်သည့်အတွက်ကိန်းစစ်မြင်းရဲ့လက်ရဘက်ကိုဆွဲပေးရမှာပဲဖြစ်ပါတယ်မူလအမှတ်ကို O လို့ပေးလိုက်ပါပြီ O ကနေဆရာတို့ဘယ်နှယူနစ်သွားမလဲကြည့်တဲ့အခါမှာအလျား3ယူနစ်သွားပါမယ်ဒေါင်းလိုက်2ယူနစ်သွားပါမယ်အလျား3ယူနစ်ဖြစ်သည့်အတွက်လက်ရဘက်ကိုဆရာတို့3ယူနစ်သွားလိုက်ပါပြီ3ယူနစ်ရဲ့နေရာမှာဆရာအမှတ် A လို့ပေးလိုက်ပါမယ်ထိုအမှတ် A မှဒေါင်းလိုက်2ယူနစ်တက်ပေးမှာပဲဖြစ်ပါတယ်အမှတ် A ကနေဒေါင်းလိုက်2ယူနစ်တက်ပေးလိုက်ပါပြီထိုအမှတ်ကိုဆရာတို့က B လို့ပေးလိုက်ပါမယ်ထိုအခါ O နဲ့ B ကိုဆက်သွယ်ပေးလိုက်မယ်ဆိုရင်ဆရာတို့လိုချင်တဲ့တောင်းမှန်တတိကံကိုရရှိမှာပဲဖြစ်ပါတယ် OB ကိုဆက်သွယ်ပေးလိုက်သည့်အတွက်ဆရာတို့လိုချင်တဲ့တောင်းမှန်တတိကံလေးရသွားပါပြီတောင်းမှန်တတိကံဤနာမည်သည် OAB ပဲဖြစ်ပါတယ်ထိုတောင်းမှန်တတိကံမှတောင်းမှန်ကံအနာဖြစ်တဲ့ OB ဤတန်မိုးကိုရှာပေးမယ်ဆိုရင်ဆရာတို့လိုချင်တဲ့ irrational gain ကိုကိန်းစစ်မြင်းပေါ်မှာနေရာချပြီးသားဖြစ်သွားပါပြီအဆင့်2ပြီးမြောက်သွားရင်အဆင့်3ကိုဆက်လက်တွက်ပေးရမှာပဲဖြစ်ပါတယ်အဆင့်3အနေနဲ့ပိုက်တာဂိုရက်သီအိုရမ်ကိုအသုံးပြုပါမယ်တောင်းမှန်တတိကံ OAB တွင်ပိုက်တာဂိုရက်သီအိုရမ်အရတောင်းမှန်ကံအနာသည်ကြံအနာနှစ်ထပ်ပေါင်းခြင်းနဲ့ညီမျှပါတယ်ထို့ကြောင့် OB square equal OA square plus AB square ပဲဖြစ်ပါတယ် OA တန်မိုးသည်3 unit ပါထို့ကြောင့် OA ဤနေရာမှာ3စားသွင်းပါတယ်3 square plus ပါ AB တန်မိုးသည်2 unit ပါထို့ကြောင့် AB ရဲ့နေရာမှာ2စားသွင်းပါတယ်2 square ပဲဖြစ်ပါတယ် OB square equal 9 plus 4ပဲဖြစ်ပါတယ် OB square equal 13ပဲဖြစ်ပါတယ်ဆရာတို့လိုချင်တာဒီ OB တန်မိုးပါ square ဒီညီမြချင်းရဲ့တစ်ပတ်ကိုရောက်ရင် square 2ပဲဖြစ်ပါတယ်ထို့ကြောင့် OB equal root 13ပဲဖြစ်ပါတယ်တောင်းမှန်ကန်အနာဤတန်မိုးတည်သွားပါပြီ root 13မှာထိုတောင်းမှန်ကန်နာဤအချင်းဝက်အတိုင်းစဝန်းပိုင်းငယ်လေးပိုင်းဖြတ်လိုက်မယ်ဆိုရင် irrational gain ကိုကိန်းစစ်မြင်းပေါ်မှာနေရာချပြီးသားဖြစ်သွားပါပြီ OBE အချင်းဝက်အတိုင်းစဝန်းပိုင်းငယ်လေးပိုင်းဖြတ်လိုက်ပါပြီဖြတ်မှတ်ကိုဆရာတို့ P လို့ပေးလိုက်ပါမယ်ထိုအခါ OB နဲ့ OP သည်ညီမျှမှုရှိပါတယ်ထို့ကြောင့်ဆရာတို့စာလေးရေးလိုက်ပါပြီOB equal OB ဖြစ်အောင်ပြုလုပ်သည်ထိုအခါမှာယခုပြထားသောအမှတ် P သည် irrational gain root 13ကိုဖော်ပြသောအမှတ်ပဲဖြစ်ပါတယ်ထို့ကြောင့် P သည် irrational gain root 13ကိုဖော်ပြသောအမှတ်ဖြစ်သည်လို့ထုတ်ပေးလိုက်ရင်ရပါပြီယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ